အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော် material အကြောင်းပါmaterial တွေမှာကျွန်တော် diffuse တွေ reflection တွေပေါ့ရှိတယ်သူသက်ဆိုင်နဲ့ပဲအတွက် software အတွက်ဒီ material တွေ creation လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ဒီ SketchUp အတွက် ray နဲ့ဘယ်လို material တွေ create လုပ်ရမလဲဆိုတာကြည့်ကြအောင်အဲ့ကျွန်တော် ray set data တွေပဲအရင်ဆုံးဝင်ပါမယ် ray set data ရောက်ပြီဆိုရင်ကျွန်တော်တို့ right click ထောက်လိုက်ပါဒါ material set ကြီးပေါ့သူ့ဘေးနားမှာကျွန်တော် material ဒီသူတို့ V-Ray software ကနေပြီးတော့ဓာတ်ရိုက်ထောက်ပံ့တဲ့ material တွေရှိတယ်ကျွန်တော်တို့လိုချင်လဲအသစ် create လုပ်လို့ရတယ်မလိုချင်လဲဒီထဲကနေပြီးတော့ဆွဲပြီးတော့ယူသုံးလို့ရတယ်အဲ့တော့ကျွန်တော်ဒီထဲမှာတော့ဘာမှတော့မယူမသုံးတော့ဘူးကျွန်တော်အရင်ဆုံး genetic material ကိုပြမယ် genetic material နော်ကျွန်တော်ဒီကနေ right click ထောက်လိုက်တဲ့ genetic တွေ image တွေ material တွေကမျိုးစုံရှိတယ်ဘုံသုံးတာဒီ genetic ရဲ့ image ကသုံးပါတခါလေကြာရင်လိုရရင်ကားပိတ်နေပါတယ်သုံးတယ်ဒါပဲသုံးတယ်တခြား creation လုပ်တဲ့ဘိုင်းတွေပေါ့ဒီများပြားတဲ့ creation လုပ်တဲ့ဘိုင်းတွေတချို့ material တွေပေါ့ထူးဆန်းတဲ့ material နည်းနည်းပပိုက်လို့ကျွန်တော် blend material ထပ်သုံးတယ်ဒီလောက်ပဲသုံးပါတယ်နော်အဲ့ဒီအောက်မှာလည်းကျွန်တော် create လုပ်လို့ရတယ်အဲ့သူ့ကိုတစ်ချက်ကြည့်ကြအောင်ကျွန်တော် right click တစ်ပတ် click ထောက်လိုက်ပါအဲ့တော့ glass အရင်ဆုံးဖန်တီးကြည့်မယ်ပေါ့အဲ့ဒီကောင်တွေအကုန်လုံးကျွန်တော် glass ပေးမယ်ပြီးရင်နောက်တစ်ခု metal MET ရဲ့ metal realistic black နော် metal black ဆိုပြီးထားအဲ့ metal black ကိုအရင်ဆုံးကျွန်တော်တို့ဖန်တီးမယ်ဒီနားမှာဒီအကြောင်းလေးတွေပေါ့အနာကွတ်တာတွေ metal ထားခြင်းလို့ black ကတော့အစာလေးပဲရေးလိုက်တာပါနော်သူပိုင်းကျွန်တော်ဘာအောင်ထားကြိုက်တဲ့အရောင်ထားလို့ရအဲ့ black ဖြစ်တဲ့အတွက်ကြောင့် diffusion မှာကျွန်တော်အမဲဒီလိုအမဲကြီးမလုပ်နဲ့တလောက်လောက်လေးအမဲအဲ့တော့ color ကိုတစ်ချက်ကြည့်အောင်ဒါကအဖြူဒါကအမဲဒါကအနီဒါကအနီဘက်ကိုသွားတဲ့အမဲဒါကအဖြူဘက်ကိုသွားတဲ့အနီအဲ့တော့ဒီကအမဲဒီအဲ့ဒါအနီဘက်အမဲပါဒါပေမဲ့အမဲရောင်တော့သူကလုံးဝအမဲရောင်ပဲဒါပေမဲ့အနီဘက်ကိုသွားတဲ့အမဲသူ့အမဲလုံးလို့ကျွန်တော်ခေါ်လို့မရဒီဘက်မကြမှာအမဲပါနော်အဲ့ဒီကောင်နေဒီနားရဲ့မီးခိုးရောင်နေပေါ့ဒီနားကအနီအဖြူဘက်သွားတဲ့အနီဒါကလုံးအနီဒါကအနီဘက်သွားတဲ့အမဲဒါကအမဲရောင်ဒါကအဖြူရောင်အဲ့ကျွန်တော်တို့အမဲထားမယ်ပေါ့အမဲကအရင်မထောင်နည်းနည်းလေးအဖြူလေးနည်းနည်းရောမယ် material တစ်ခုမှာ diffuse ရဲ့ reflection ရဲ့ band ရဲ့ပေါ့အဓိကတော့ diffuse နဲ့ reflection နဲ့တွေကျွန်တော် material တစ်ခုဖြစ်ပါတယ် reflection ပါတဲ့ material အခုဆို glass တို့ဘာလို့ကတော့ reflection ပါတယ်ဒါပေမဲ့ metal တို့ဘာလို့မှ reflection မပါဘူးကျွန်တော် metalless တို့ပဲပါတယ်နော်အဲ့တော့ကျွန်တော်တို့ reflection value ကို short ချကြည့်မယ် 0.8 value short ချတည်နေအမျှ glossiness ကဘာဖြစ်လဲဆိုရင်เนาะဟွာကျွန်တော် reflection ပြန်မှုနည်းသွားတယ်အဲကျွန်တော်တို့1ကဖန်သားမျက်နှာပြင်တွေဘာတွေမှာပဲထားပါတယ်0.8 ပေါ့ကျွန်တော်တို့ metalless လုံးမို့ metalless ကိုထားတယ်ပြီး reflection ကကျွန်တော်အဖြူအောင်ထားရင်တော့ပြန်မှာပေါ့ဒါပေမဲ့ဒီမှာမပြန်တာဘာကြောင့်လဲဆိုကျွန်တော် metalless ကြောင့်ပြန်မယ်ဆိုတာကျွန်တော်ဒီလိုဖောက်ထွင်းသွားတာကိုဆိုလိုတာပါနော်အလင်းရိုင်သွားတာကိုဆိုလိုတာပါအလင်းပြန်တာမဟုတ်ပါဘူးအခု metalless လောက်ထားလို့ကျွန်တော်တို့ဒီက reflection မရှိတာအဲ့ကျွန်တော်တို့ဒီ setting တစ်ခုချင်းစီလိုက်ကြည့်ကြအောင် reflection color ကအဖြူအမဲနှစ်ခုရှိတယ်ကျွန်တော်တို့ဖြူရင် reflection တအားတက်မယ်မဲရင် reflection လုံးဝမရှိဘူးအခုမြင်နေရတာ metalless ကြောင့်เนาะ metalless ဖက်ကြည့်လိုက်ဘာမှမမြင်ရတော့အဲ့ reflection color ဖြူနေရင်လင်းမယ်အဲ့တော့ glossiness သူ့ရဲ့ value နည်းနေလဲသူကဘာမှမရှိပြန်အောင်များလုံးအားကြီးရင်လည်းကျွန်တော်တို့အလင်းပြန်မှုအားကောင်းတယ်အဲ့တော့နည်းလုံးရင်လည်းမကောင်းများလုံးရင်လည်းမကောင်းဘူးပေါ့ပြီး freezer ကကျွန်တော်တို့ဒီကောင်ကိုပြောင်းလဲသွားတာပေါ့အဲ့ဒါတွေအကုန်လုံးကျွန်တော်ပြီးရင် video site မှာကြည့်ပါမယ်နော်ပြီး reflection reflected index number ပေါ့ reflection index number reflected index number ကျွန်တော်ရိုက်ထည့်လို့ရတယ်ကျွန်တော်ရေဆိုရင်ဘလောက်ရေခဲဆိုရင်ဘလောက်စိန်ဆိုရင်ဘလောက်ကျွန်တော်ရိုက်ထည့်လို့ရတယ်အဲဒီမှာကျွန်တော်မရိုက်ထည့် reflection မှာပဲကျွန်တော်ရိုက်ထည့်ပြီး metalless ထားမယ်နော်ကျွန်တော်အခုက metalless ပဲဖန်တီးမှာဖြစ်တဲ့အတွက် DT ပဲပေါ့surface control က use နဲ့ glossy နဲ့ကျွန်တော်နောက်ဗီဒီယိုမှာပြောပြပေးထားပါတယ် surface control ကျွန်တော်ဒီမှာက metal ပဲဖန်တီးတဲ့အတွက်ကြောင့်ကျွန်တော်ဒီလောက်နဲ့ထားလိုက်မယ်ပြီးရင်ဒီကောင်လေး slap ပေးမယ်ဒီအပေါ်ရန်အပါးလေးပဲ slap ပေးမယ် apply to selection ပြီးရင်ဒီကောင်လဲsorry ဒီမှာ apply to selection
ဒီကောင်ဆက်လက်ပေးပြီးထားလို့ကျွန်တော် B နဲ့လုပ်လို့ရနော်တချို့ဟာဆိုမရပါဘူးနော်ကျွန်တော်ဒီကိုယ်ကြီးကို glass ဖန်နေကြအောင်အဲ့တော့ glass ဖန်နေဖို့အတွက်ပါလာပါပြီ refreshing ဆိုတဲ့တစ်ကောင်ပါလာပါပြီအဲ့တော့ glass ဖန်နေတယ်လို့ကျွန်တော်ရေတွေပါဖန်နေတယ်လုံးဝပုံသေးပါ diffusion ကိုကျွန်တော်တို့အမဲထားပါဘာလို့မဲထားကလဲဆိုကျွန်တော် reflection color လေးကိုကျွန်တော်မိုးပြရောင်လေးဒီလို cyan ဘက်လေးထားခြင်းနဲ့ဒီ refreshing လေးကိုကျွန်တော်တို့ဒီ force တွေပါထည့်မယ်ပေါ့အမဲရောင်ထားမှသာလေအယောင်မှန်တာပါနော်တကယ်လို့အမဲရောင်မထားတခြားရောင်တွေထားအယောင်မမှန်တော့ဒီမှာတွေ့ကျွန်တော်ဒီကောင်လေးထားလိုက်တော့အယောင်တွေကဘာကြီးတန်းလဲဆိုတော့ဒီမိုးဒီကောင်ကြီး reflection မှာထားတဲ့အယောင်တွေတန်းကုန်ပါအဲ့လိုကြောင့်အဆင်မပြေလို့အမဲရောင်မှာကျွန်တော်လုံးထားခိုင်းတာပါအဲ့ကျွန်တော်တို့အဖြူရောင်ပဲထားပါမယ် reflection လည်းလုံးဝအဖြူပဲထားမယ်ကျွန်တော် glass ဖန်ဒီမှာဖြစ်တဲ့အတွက်ကြောင့် metallic လုံးဝမထားဘူး metallic မလိုတဲ့အတွက်ကြောင့် refreshing color အဖြူ Iowa က 1.5 လောက်ပဲထားမယ်သူကဒီမှာတော့ထားလေသူကဒုထူလာလေးပေါ့သူကဒီရဲ့ reflected index number ကအဲကျွန်တော်က1.2 လို့ 1.5 လို့ထားမယ်1ကကျွန်တော်လေဟာနေပေါ့လုံးဝပါလွာပြီးတင်းဖြစ်သွားအောင်နော်1.5 လို့ 1.6 လောက်လို့ထားလို့ရပါတယ်ပြီး refreshing glossy နဲ့ကျွန်တော် refreshing မှာ glossy နဲ့ရှိတယ်အဲ့ဒါကိုလည်းသူ short ချလို့ရတယ် short ချလိုက်ရင်မှုံဝါးတာကြီးဖြစ်သွားဒါ reflection ရောက်ပြန်နေတာ refreshing ကဒီလိုပုံစံဖြစ်သွားအဲ့ဒါလည်းနောက်ကျကျွန်တော် website မှာကြည့်ကြပါမယ်tin wall ကကြာကျွန်တော်ပါလွှာတဲ့အလေယာလေးပါသူ့ရဲ့ပြောင်းလဲမှုတွေကျွန်တော်နောက်ပိုင်းကျရင်ကြည့်ကြပါမယ်အဲ့တော့ force color ကကျွန်တော်ဒီမှာ force တက်မဲ့ color ပေါ့အဲ့တော့အရင်ဆုံးဒါလေးကို random ချက်လောက်ချကြည့်ကြအောင်ဒီကောင်နေ select ပေးလိုက်မယ်အဲ့ကျွန်တော်တို့ဖန်တီးထားတဲ့ဖန်ကိုတော့ရပြီဒါပေမဲ့နည်းနည်းလေး realistic ဆိုမို့အရန်ပါလွှာနေအဲ့ဒါတွေအဆင်မပြေလို့ဘာကြောင့်လဲကျွန်တော် font လေးနည်းနည်းလေးတက်မယ် font တက်ခြင်းအပြင်ဘာဖြစ်လဲဆိုရင်သူ့ရဲ့ဒီဖန်ပေါ်အယောင်ရေးလေးတွေတက်တာပါအဲ့အယောင်ရေးလေးတွေကျွန်တော် force color မှာရွေးရပါပြီးရင်စင်တီမီတာကျွန်တော်60လောက်ထိထားကြည့်အောင်60ထိထားအရန်ဟောပြောအောင်40ဒီချက် runner ပြန်ချကြည့်ပေါ့အဲ့ကျွန်တော်တို့ဒီမှာ value နည်းသွားလို့တိတ်ပြီးတော့မဖြစ်ဘူးဒါပေမဲ့နည်းနည်းလေးတော့ခုနကလေးထားဖို့နည်းနည်းလေးကောင်းလာတယ်20လောက်ထိထားကြည့်မယ်20လည်းနည်းသေးတယ်5လောက်နော်5လောက်ဆိုရင်တော်တော်များမယ်တယ်များပါထားကြည့်လိုက်ပါမယ်အဲ့ဒီမှာကျွန်တော်လိုချင်တဲ့အယောင်ရေးတိတိလေးရနေပါပြီနော်ခုနကဖန်ကလုံးဝဖြူဖွေးနေရနေပြီးတော့အခုဒီအယောင်လေးတွေနည်းနည်းလေးထင်ဟပ်လာတယ်ပေါ့အဲ့ကျွန်တော်တို့1လောက်တာထားကြည့်မယ်ဆိုရင်ကျင်းတီပေါက်ကြီးထူထဲသွားပါလိမ့်မယ်အဲ့တော့ဒီမှာကျွန်တော်တို့ကျင်းတီပေါက်ကြီးထူထဲသွားပါပြီနော်အဲ့ refreshing glossiness တွေဘာတွေပြောင်းလဲမှုတွေကျွန်တော်ဒီမှာ runner ချပြတော့နည်းနည်းလေးကြာလို့ကျွန်တော်တို့ variable site မှာသွားကြည့်မယ်ပြီးရင်ဒီကောင်တွေကလည်း volumetric တွေဒီပေါ် SS တွေကဘာတွေကွာခြားလဲဆိုကျွန်တော်သွားကြည့်မယ်အဲ့တစ်ချက်လောက်မှတ်ထားရအောင် volume နမ်းမှာဆိုရင်တော့သူကဘာမှမရှိပုံမှန်ကျွန်တော်တို့ဒီဖန်မယ်ဒါပေမဲ့ volumetric မှာဆိုရင်တော့ scatter color တွေ SS mount တွေပါလာပါပြီ SS က surface scattering မှာနော်ပြီးရင် volumetric ပြီးရင်လည်း SS ကနောက်တစ်မျိုး volumetric ကတစ်မျိုးမတူပါဘူး volumetric မှာကျတော့ scatter color လို့ခေါ်တယ်ကျွန်တော်တို့ SS မှာကျ SS color လို့ပဲခေါ်တယ်သူ့မှာ scale centimeter ပြောင်းသွားတယ် volumetric မှာကျ depth centimeter နဲ့ဖြစ်တယ်အဲ့တစ်ချက်ကြည့်အောင်နောက်ပိုင်းကုတ်တွေပါတွေကတော့နောက်ပိုင်းညအဆင်ပြေလာပါလိမ့်မယ်အဲ့ website တွေသွားကြည့်ကြအောင်ကျွန်တော်ဒီ refreshing မှာပါနော်အဲ့တော့ပထမဒီ refreshing color ပေါ့ color မှာသူပြောင်းလဲပုံတယ်လုံးဝ black ရဲ့ပုံစံဒီပုံစံလုံးဝ no reflection ဆိုတော့ refreshing မရှိဘူး color ထည့်ထားတယ် color က black ထည့်ထားတယ်ပြီးတော့ refreshing white အဲ့တော့ဒီမှာက color က no refreshing လုံးဝမရှိဘူးအဆိုလိုချင်တာကျွန်တော် diffuse က color မဟုတ်ဘူးเนาะကျွန်တော်ဘယ်က color လဲဆိုရင်ဒီက color လေးပါဒီနာ color ပါသူဆိုလိုချင်အနာ color ဆိုလိုတာပါအနာ color ကျွန်တော်တို့တွေအမဲမှာဆိုရင်သူကဘာမှ refreshing မရှိဘူးအဖြူမှ refreshing ရှိမယ်ဒါကိုသူဆိုလိုချင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော် light blue ထားလိုက်တော့နည်းနည်းရေတိတိလေးပေါ်ဆိုတော့သဘောတရားလေးပြီးရင် force color ကျွန်တော်အောက်ဆုံးမှာထည့်တဲ့ force color
ဒါ force color ပြောင်းလဲမှုပြီးရင်ကျွန်တော်တို့အောက်မှာ mode ဖြစ်တဲ့ SS ကပြောင်းလဲမှုကဒီလေဖျောင်းနေပါမှာဆိုမီးထွန်းရင်လေကျွန်တော်တို့ဒီဖျောင်းနိုင်မီးထွန်းရင်မီးလေးရဲ့အောက်မှာဒီလိုမီးလေးရဲ့အောက်မှာလေသူ့ရဲ့အလင်းရောင်ကြောင့်ကျွန်တော်တို့ဖျောင်းနိုင်အဖြူကပိုပြီး scatter ဖြစ်နေတာအရောင်လေးပြန့်နှံ့နေဖျောင်းပုံစံလေးဖြစ်နေဆိုတဲ့ပေါ့အဲ့ဒါလေးကိုပြထားတာပါဒါ scale ကြီးသေးမှာဘယ်လောက်ချောမွတ်လဲမချောမွတ်လဲဆိုတော့ကျွန်တော်ပြတာပြီးနောက်တစ်ခုက volumetric เนาะကျွန်တော်ခုနကပြခဲ့တယ်ဒီနားက SS နဲ့ volumetric ပါ volumetric မှာသူက color လေးပဲပြောင်းပေးထားတယ် color ပြောင်းအောင်ကျွန်တော်တို့တွေဒီစက်ပြဘူးအကြည့်ပေါ့အကြည့်ထဲမှာစက်ပြရေကို runner ချတဲ့အခါကျကျွန်တော်အဲ့လိုသုံးတယ်ပြီးရင်ဒီရေကဘယ်လိုနေရာမှာအသုံးပြုလို့ရမလဲဆိုကျွန်တော်တို့တွေလက်ဖေးခွက်ထဲမှာလက်ဖေးတွေရှိတဲ့အခါတို့ coffee ရှိတဲ့အခါ wine ရှိတဲ့အခါဆိုတော့ဒီကောင်တွေအသုံးပြုပြီးလို့ရတယ်ပြီးရင်ဒါ refreshing Iowa parameter ကဘယ်နာလဲဆိုတော့ဒီကောင် Iowa နဲ့ကျွန်တော် Iowa 1.6 1.5 0.8 ဆိုတော့ပါလွှာသွားတယ်ဆိုတဲ့သဘောတွေနော်1ကလုံးဝ4ဟာနေလို့ပါလွှာတယ်ဒါမိုင်းနဲ့0.8ကျတော့အထက်ကိုပြန်ထူသွားတယ်နော်1.6 1.8 မှာဖန်သားလေးရအဆင်ပြေတယ်ပြီးရင် glossiness ကျွန်တော်ပြောအောက်က refreshing glossiness ဆိုတာဒီကောင်လေးပါဒီ refreshing glossiness ဒီ value ပါနော်ဒီ value အနည်းများကိုကြည့်ဒါက 0.7 ဒါက1ကဒီ value ကျွန်တော် 0.7 များလေးမှုံဝါးလေးပေါ့ false ဖြစ်တယ်လို့ပြောလို့ရတယ်ဟော falseness လေးကျွန်တော်ချစ်ရလေးတွေပါလေးတက်တဲ့ design လေးရေကန်နေ sorry ရေချိုးကန်တို့ဘာလို့မှအသုံးပြုရဒီလိုမှန်လေးတွေ refreshing depth parameter ဒါကခုနကျွန်တော် depth အသုံးပြုခဲ့တဲ့ကောင်ဒီပြီးရင်ကျွန်တော်တို့ thin dispersion ဒါ advanced setting တွေပဲဖွင့်ချမှာပါဒီအယောင်လေးတောက်တာဘာမှရှိလဲဆိုရင်ဒီမှာတော့မရှိဘူးကျွန်တော်ဒီက advanced setting ဖွင့်ချမှာရှိနော်ဒီမှာပါနော်ဒီကောင်လေးဖွင့်ကြမှာဒီလို crystal တွေဘာတွေကို runner ချရင်ဒီကောင်လေးထည့်ပေးတယ်ဒါကကျွန်တော်တို့က value တွေပါတယ်အဲ့ဒီ value ကကျွန်တော်ဒီမှာဒါက value 1ပေါ့ဒီကောင်က value 50မှာဆိုရင်တလား value 1ကပို့ပြီးတော့တောက်တယ်ပေါ့ပြောမယ်ဆို value 1ကအကြီးဆုံးပေါ့ကျွန်တော်တို့50 60တွေကပပလေးတွေပဲပြီးရဆိုတော့ဒါကလုံးဝ disable ဖြစ်တဲ့ကောင်ပြီး thin wall ကကျွန်တော်ခုနပြောလေ access mount တွေပိုင်းနဲ့သူတွဲသုံးပေးရတယ်အောက်က access mount တွေပိုင်းနဲ့တွဲသုံးတယ်ဘာလဲဆိုတော့ကျွန်တော်ဒီစာတိန်တွေ like ကားတွေအလင်းဖောက်သွားတာကျွန်တော်ကတော့ overstay အသုံးပြုခဲ့ကြတယ်ဒါပေမဲ့ဒီနောက်ပိုင်း software မှာ thin wall ကိုသူထည့်ပေးထားတာဒီကောင်ကျ thin wall color လေးပြောင်းတာဘာမှမဟုတ်ကျွန်တော်ခုနထားတဲ့ဟာကိုအဖြူရောင်နည်းနည်း one back သွားလိုက်တော့နည်းနည်းလေးပို့ပြီးတော့ပို့အဆင်ပြေသွားတာပေါ့နော်ဒီလောက်ပါပဲဒီနေ့ video လေးကတော့ဒီ material တွေရဲ့အသုံးပြုပုံတွေကျွန်တော်တို့ဒါတွေရဲ့အသေးစိတ်လေးတွေပေါ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက် video တစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်